ဥရေအရရှိတွေအနေနဲ့ကျင့်ဝတ်ကိုမလိုက်နိုင်ရင်နိုင်ငံဝန်ထမ်းဥပဒေညှိဥပဒေအရအရေးယူခံရမှာဖြစ်တယ်လို့ဘကိုးတိုင်းဥပဒေချုပ်ကပြောကြားခဲ့ပါတယ်။ဒေါ်သူစုအောင်ကတင်ဆက်ပေးထားပါခင်ဗျာ။အဂုလ7ရက်နေ့မှာစတင်ထုတ်ပြန်ခဲ့တဲ့ဥပဒေအရရှိကျင့်ဝတ်တွေမှာအခမ်းအကိုးခံပါဝင်ပြီးဥပဒေအရရှိတွေအနေနဲ့အဲ့ဒီကျင့်ဝတ်တွေကိုမလိုက်နိုင်ရင်နိုင်ငံဝန်ထမ်းဥပဒေညှိဥပဒေအရအရေးယူခံရမှာဖြစ်တယ်လို့ဘကိုးတိုင်းဥပဒေချုပ်ကပြောကြားခဲ့တာပါ။ကျင့်ဝတ်မထုတ်ပြန်ခင်မထုတ်ပြန်တဲ့အချိန်မှာလဲကျွန်တော်တို့နေဖို့ထိုင်ဖို့ဆိုရင်အထက်ကညွှန်ကြားတဲ့အတိုင်းကျွန်တော်နေထိုင်နေသို့တော်ညာလဲဒီခင်းနေလျော်ညီစွာအပြောင်းလဲချိန်တန်ပြီးဆိုတော့ခင်းလျော်ချင်းလျော်ညီသွားဒီကျင့်ဖို့ကျွန်တော်ထုတ်လာတယ်ဒီကျင့်ဖို့ထုတ်လာတဲ့အခါမှာဒီကျင့်ဖို့ပါစီမင်းစည်းကမ်းကိုကျွန်တော်လိုက်နာရမယ်ဒီကျင့်ဖို့ကျင့်ဖို့ပါစီမင်းစည်းကမ်းကိုမလိုက်နာဘူးဆိုလို့ချင်းကျွန်တော်ကျင့်ဖို့မှာရှိတဲ့စီမင်းစည်းကမ်းကျွန်တော်ညီကုန်းပိုင်းမှာပါပါတယ်မနေကုန်းဘက်မှာပါတဲ့အခါကျတော့ကျွန်တော်ဘယ်လိုလဲဆိုလို့ချင်းနိုင်ငံဝန်ထမ်းဥပဒေညှိဥပဒေနဲ့စီမံခန့်ခွဲရေးအရာသူတို့အရေးယူဆောင်ရမှာဖြစ်ပါတယ်ဥပဒေအရရှိကျင့်ဝတ်တွေထုတ်ပြန်လိုက်ပြီဖြစ်တဲ့အတွက်ဥပဒေသမားတွေလိုက်နာရမှာတွေသိရှိနိုင်ဖို့ရည်ရွယ်ပြီးသတင်းစာရှင်းလင်းပွဲကိုစက်တင်ဘာလ14ရက်နေ့ကပဲခူးမြို့မြို့တော်ခန့်မှမှကျင်းပပြုလုပ်ခဲ့ပါတယ်ဒီအခမ်းအနားကိုပဲခူးတိုင်းဒေသကြီးဝန်ကြီးချုပ်နဲ့ဝန်ကြီးတွေလွှတ်တော်ဥက္ကဋ္ဌနဲ့လွှတ်တော်ကိုယ်စားလှယ်တွေတရားသူကြီးချုပ်ဥပဒေချုပ်ဥပဒေအရရှိတွေနဲ့ရှင်းနေတွေဌာနဆိုင်ရာဝန်ထမ်းတွေတက်ရောက်ခဲ့ကြပါတယ်အခုလိုလိုက်နာရမယ့်ကျင့်ဝတ်တွေထုတ်ပြန်ခဲ့တာတွေကအရင်ကလည်းရှိခဲ့ပေမဲ့ပြည်သူလူထုနဲ့ဥပဒေဝန်ထမ်းတွေဆက်ဆံတဲ့အခါမှာအရင်ကထက်ပိုမိုကောင်းမွန်လာစေဖို့အတွက်နိုင်ငံတကာပညာရှင်တွေနဲ့ပူးပေါင်းရေးဆွဲခဲ့ကြတာပါအခုလိုကျင့်ဝတ်တွေနဲ့အဲ့ခါတွေနဲ့ဝန်ထမ်းတွေနဲ့အဲ့လိုဥပဒေညှိဥပဒေနဲ့ချက်ချင်းဆောင်ရွက်အောင်လုပ်ရတယ်တော်တော်များများယုံကြည်အားထားရတဲ့ဥပဒေရရှိတွေဖြစ်ရဖွဲ့စည်းပုံအခြေခံဥပဒေပါနိုင်ငံသားတွေရဲ့အခွင့်အရေးတွေကိုဥပဒေနဲ့အညီဥပဒေရရှိများဖြစ်ပေါ်စေရန်ဖြောင့်မတ်မှန်ကန်ပြီးမျှတတဲ့တရားစီရင်ရေးစနစ်ဖြစ်ပေါ်လာစေရည်နဲ့တရားဥပဒေစိုးမိုးရေးကိုအထောက်အကူပြုစေရန်ပြည်သူလူထုရဲ့အကျိုးစီးပွားကိုအဂရိကင်းစွာဖော်ဆောင်ပြီးတရားမျှတတာတူညီမျှမှုရရှိရေးကိုအထောက်အကူပြုစေမီဥပဒေရရှိများဖြစ်ပေါ်စေရန်စတဲ့အချက်တွေနဲ့ဒီဥပဒေရရှိကျင့်ဝတ်တွေထုတ်ပြန်ခဲ့တာဖြစ်ပါရဲ့ရှင်။ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ။